People's Train ရဲ့တနေ့စာသတင်းတိုးထွားစီစဉ်မှာဒီနေ့ February 24ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ယူဇနာဥယျာဉ်မြို့တော်ရက်ွက်ဈေးကိုဖျက်ဖို့လူရဲငါးတွေကိုစစ်တပ်သုံးတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။တကုံစိတ်ကမ်းမြို့နယ်အတွင်းယာယီမှုတွေအစုလိုက်ပစ်ခတ်ခံရပြီးတဲ့နောက်ရက်ွက်ရုံရှိရာလမ်းကရက်ွက်ဈေးကိုစိုးသွန်းလူရဲငါးတွေဥဆောင်စီပြီးတော့စစ်ကောင်စီတပ်ကဖယ်ရှားဖျက်ဆီးတာတွေလုပ်နေတယ်လို့ဒေသခံအချို့စီကသိရပါဗျ။တကုံစိတ်ကမ်းမြို့ယူဇနာဥယျာဉ်မြို့တော်အင်ယာ14လမ်းထိပ်မှာရှိတဲ့အမှတ်94ရက်ွက်ရုံမှာဖေဖော်ဝါရီလ19ရက်ကပြစ်ခတ်မှုဖြစ်ပြီးတော့ရိုင်းမှုနှုတ်တွေက3ဦးထပ်မံထံရရသွားတာပါ။ပြစ်ခတ်မှုဖြစ်ပြီး3ရက်ကြာရက်ွက်ရုံရှိတဲ့လမ်းကယူဇနာဈေးလို့လူသိများတဲ့ဈေးတန်းကိုစစ်ကောင်စီတပ်ကစတင်ဖယ်ရှားပါဗျ။ဒီလိုဖယ်ရှားမှုနဲ့တက်တက်ကြုံခဲ့ရတဲ့ဆန်ကေဂရီသမားတူရဲ့ပြောပြချက်အရငှက်ကြီးတောင်ဓာတ်ကိုစီခိုင်ဆိုင်ထားတဲ့လူဆိုးသွန်းတွေကဆိုင်တွေကိုဓာတ်နဲ့ခုတ်ပြီးဖျက်ဆီးတာတွေရှိခဲ့တယ်လို့သိရပါဗျ။လူမိုက်တွေတပုံကြီးပဲဆိုင်မိုးတွေတန်းတွေခုတ်တဲ့သူကခုတ်လမ်းမော်ဓာတ်ကန်လျှောက်တဲ့သူကလျှောက်နေတယ်လို့အဲ့ဒီဆန်ကေဂရီသမားကပြောပြပါဗျ။ဒီလိုဖျက်ဆီးတာကိုလက်နက်ကင်စစ်ကောင်စီတပ်သားတွေကလုံခြုံရေးယူပေးထားပြီးတော့ဈေးဆိုင်တွေကိုဖျက်ရမှာစီပင်သုံးဘူရိုစာအသေးစားတစ်စီးပါပါဝင်တာတွေ့ရတယ်လို့သိရပါဗျ။ဒီကနေ့မနက်ပိုင်းမှာလည်းယူဇနာဥယျာဉ်မြို့တော် A ဘလောက်နဲ့ B ဘလောက်ကြားမှာရှိတဲ့ဆိုင်ငန်းတွေကိုထပ်မံဖယ်ရှားပါဗျ။ဒီနေ့အထိ3ရက်ကြာကာလအတွင်းယူဇနာဥယျာဉ်မြို့ရဲမှာလူမိုက်နဲ့စစ်ကောင်စီတပ်ကဖျက်ဆီးဖယ်ရှားတဲ့ဆိုင်ငန်းစုစုပေါင်း200ခန့်ရှိပြီလို့သိရပါဗျ။ဆက်လက်ပြီးတော့ဖားကံမှာရွာရဲလက်နက်ကြီးကြီးကြာပြီးတော့ကလေးမိခင်ထိခိုက်ဒဏ်ရာရတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ကချင်ပြည်နယ်ဖားကံမြို့နယ်လုံကင်းကြီးရွာအုပ်စုမစိုးရံကြီးရွာတွေကိုဒီကနေ့မနက်ပိုင်းကလက်နက်ကြီးကြီးကြာပြီးတော့အမျိုးသမီးတူထိမှန်ဒဏ်ရာရရှိထားတယ်လို့ဒေသခံတွေထံကနေသိရပါတယ်။မစိုးရံရွာတွေကိုဒီကနေ့မနက်ပိုင်း၈နာရီခွဲခန့်ကလက်နက်ကြီးကြီးကြာတာဖြစ်တယ်လို့လုံကင်းဒေသခံတူကပြောပြပါတယ်။တိုက်ပွဲအတန်တွေကတော့ကြားနေရတာပဲလို့လုံငင်းဒေသခံတူကပြောပါရယ်။ရွာတွေကနေရင်တလုံးပေါ်လက်နက်ကြီးကြတာဖြစ်ပြီးတော့ကလေးနှူးမိခင်ဖြစ်သူဒေါ်လခိကြာအန်တန်ရရသွားတယ်လို့သိရပါရယ်။တန်ရရတဲ့မျိုးသမီးဟာစိုးရိမ်ရတယ်လို့လုံငင်းဒေသခံသတင်းရင်းမြစ်ကပြောပြပါရယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းကလည်းဖားကံမျိုးနဲ့လုံငင်းကျေးရွာအုပ်စုစံခါရွာတွေကိုလက်နက်ကြီးကြပြီးတော့ဒေသခံ6ဦးထိခိုက်ဒဏ်ရာရခဲ့တဲ့ဖြစ်စဉ်ဖြစ်ခဲ့ပါရယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရှမ်းပြည်နယ်တိန်းတီမှာကားနှစ်စီးတက်မိပြီးဂတ်ဆိုးတွေပေါက်ကွဲတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးခရိုင်တိန်းတီမြို့နယ်ရွှေမော်ရှမ်းရေစင်ကွေးမှာဒီကနေ့နေ့လယ်ပိုင်းကုန်တင်ကားနှစ်စီးတက်မိရကနေတယ်ဆောင်လာတဲ့ဂတ်ဆိုးတွေပေါက်ကွဲပြီးတော့နှစ်စီးလုံးမီးလောင်ပြကျသွားပါတယ်။ကုန်းလုံဘက်ကနေတိန်းတီစီမောင်းလာတဲ့ဆန်နဘင်းတွေကနေတိန်ဒီဘက်ကနေကုန်းလုံစီတက်လာတဲ့6ဘင်းကားတို့မျက်နှာချင်းဆိုင်တိုက်မိပြီးဂတ်ဆိုးတည်လာတဲ့ကားကပောက်ကွဲမှုဖြစ်ပြီးတော့နှစ်စီးလုံးပြကျသွားတာပါ။ရင်တိုက်မှုဖြစ်ချိန်ဂတ်ဆိုးတွေပြုတ်ကျပြီးမီးလောင်ရကနေကားမီးလောင်လာလို့မိသက်ထံကစုံစမ်းသိရှိရပါတယ်။မီးလောင်သွားတဲ့ကားနှစ်စီးပေါ်မှာကားယာဉ်မောင်းရောယာဉ်ကိုတွေပါဘေးကင်းကြရတယ်လို့လည်းမိသက်ကဆိုပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဆန်နဲ့ဆန်ခွဲတင်ဖို့ရောင်းရငွေရဲ့65ရာခိုင်နှုန်းကိုကြက်ဝင်တဲ့စစ်ကောင်စီလဲယူမယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်။နေဆက်ကုံတွေစခန်းတွေကနေပြည်ပကိုဆန်နဲ့ဆန်ထွက်ပစ္စည်းတင်ဖို့ရောင်းချလို့ရလာတဲ့နိုင်ငံခြားငွေရဲ့65ရာခိုင်နှုန်းကိုတတ်မှတ်ထားတဲ့ငွေလဲနှုန်းနဲ့ဒါမဲ့မတ်လ1ရက်ကစတင်ပြီးလဲလှယ်ဖြတ်ယူမယ်လို့စစ်ကောင်စီကကြေညာလိုက်ပါတယ်။လက်ရှိမှာစံတင်ပို့လို့ရတဲ့နိုင်ငံခြားဝင်ငွေအလုံးကိုပြင်ပပေါက်ဈေးတိုင်းကုန်တယ်ရီနဲ့လုပ်ငန်းရှင်တွေကလဲလှယ်30ဝင်ရနေတာပါ။ဒါပေမဲ့လာမယ့်မတ်လ1ရက်ကစတင်ပြီးတော့စံနဲ့စံငွေတင်ပို့လို့ရလာတဲ့ဝင်ငွေရဲ့65ရာခိုင်နှုန်းကိုဒေါ်လာ2100ကျပ်နှုန်းနဲ့စစ်ကောင်စီကလဲလှယ်ဖြတ်ယူထားတော့မှာဖြစ်ပါတယ်။ပြင်ပမှာဒေါ်လာကိုကျပ်2150ပတ်ဝန်းကျင်ရှိနေတာမို့စစ်ကောင်စီရဲ့စီစဉ်ဟာကုန်တယ်ရီနဲ့နာလိမ့်မယ်လို့စီးပွားရေးလုပ်ငန်းရှင်တူကသူ့ရဲ့ Facebook မှာရေးသားထားတာတွေ့ရပါတယ်။စံနဲ့စံငွေကိုမြန်မာနိုင်ငံကနေပြပတင်ပို့ရမှာရေချောင်းကရောနေဆက်ကုံသွေးစခန်းကပါတင်ပို့နေတာပါစစ်ဒါနာတင်ထားချိန်ဒီနှစ်တွင်တလကိုပြန်မြဆန်တဲ့ဆန်ခွဲတန်ချိန်တသိန်းခွဲကနေနှစ်သိန်းဝန်းကျင်အထိပြပကိုတင်ပို့နေရတယ်လို့သိရပါတယ် People's Radio ရဲ့ဒီနေ့စာသတင်းတို့ထွားစီစဉ်နေဖြစ်ပါရှင်